မင်္ဂလာပါကျမတို့ channel ကပြန်လည်ကြိုဆိုပါရစေမြင်မာလာတဲ့ဟိမဝန္တာတောင်တန်းတွေရဲ့ကြားထဲမှာရာလောင်ဆန်ပိုလို့ခေါ်တဲ့မြစ်ကြီးတစ်စင်းကစီးဆင်းနေပါတယ်ဒီမြစ်ကြီးကပဲအင်အားကြီးမားစွာနဲ့ဖျက်တောက်တိုက်စားပြီးကမ္ဘာအနက်ရှိုင်းဆုံးကြောက်ကြီးတစ်ခုကိုလည်းဖန်တီးခဲ့ပါတယ်ဒါကတော့ရာလောင်ဆန်ပို Green Canyon ပါအရန်ဝေးလံခေါင်ဖျားပြီးကျန်းနဲ့ရှိုင်းလာတဲ့ဒီနေရာကိုကြောက်ကြီးတွေရဲ့အေဝရက်လို့တောင်တင်စားခေါ်ကြရပါတယ်ဒီနေရာဟာဘူမိဗေဒလေ့လာမှုတွေနဲ့ဇီဝမျိုးစုံမျိုးကွဲလေ့လာမှုတွေအတွက်အဖိုးတန်နေရာတစ်ခုလည်းဖြစ်ပါတယ်။ယဉ်ကျေးမှုအရာအရေးပါတဲ့နေရာလည်းဖြစ်တယ်လို့စူးစမ်းရှာဖွေရေးနဲ့စွန့်စားခန်းတွေအတွက်လည်းထင်ရှားပါတယ်။ဒါအပြင်အံ့ဖွယ်ရှုခင်းတွေနဲ့လည်းပြည့်နှက်နေပါသေးတယ်။ဒီနေ့ကျမတို့ဗီဒီယိုမှာဒီအမခန်းကြောက်ကြီးရဲ့အတွင်းပိုင်းလှုပ်ဝက်ချက်တွေကိုပြောပြပေးမှာပါ။ဒါကြောင့်အစင်းသင်းဖြစ်ရင်စလိုက်ရအောင်။ပိုင်းတစ်ပထဝီအနေထားနဲ့ Great Band အံ့ဖွယ်အကွေ့ဒီကြောက်ကြီးကိုအာရှရဲ့ကြီးမားတဲ့မြစ်တစ်စင်းဖြစ်တဲ့ရာလောင်ဆန်ပိုမြစ်ကတိုက်စားဖန်တီးထားတာပါဒီမြစ်ဟာတန်ရှင်းတဲ့ကဲလာ့ရှ်တောင်အနီးကစတင်ပြီးအရှေ့ဘက်ကိုကီလိုမီတာ1900ကျော်အထိစီးဆင်းလာပါတယ်ပြီးတော့သဘာဝရဲ့အံ့ဖွယ်အထင်ကရမြစ်ကြောင်းပြောင်းလဲကြီးတစ်ခုဖြစ်တဲ့ Great Band မှာမြင်းခွာပုံစံအကွေ့ကြီးဖြစ်ပေါ်လာပြီးအရှေ့ဟိမဝန္တာရဲ့အမြင့်ဆုံးတောင်ထိပ်မီတာ9900ရှိတဲ့နန်ချာဘာဝါတောင်ထုပ်ကိုဝှေ့ဝိုက်ပြီးစီးဆင်းသွားပါတယ်ဒီ Great Band မှာမြစ်ဟာကီလိုမီတာ90အတွင်းမှာမီတာ2000ကျော်အထိနှိမ့်ဆင်းသွားပါတယ်။ဒါကကမ္ဘာအမြင့်ဆုံးရေကျနှုန်းဖြစ်ပါတယ်။ Great Band ဒေသမှာဒီလိုထူးခြားတဲ့မြေကြောင်းပြောင်းလဲမှုအခြေအနေကြောင့်ပဲရေခဲတမျှအေးတဲ့အမြင့်ပိုင်းဒေသတွေကနေစိမ့်လန်းဆိုပြီးတဲ့ပူပိုင်းကြိုင်ဝမ်းတွေစီအလင်းအမြန်စီးဆင်းသွားပြီးရာသီဥတုအမျိုးမျိုးကိုဖြစ်ပေါ်လာစေပါတယ်။ဒီအခြေအနေကနေမြစ်ကြီးဟာတောင်တန်းတွေကိုဖြတ်ပြီးအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်စီကိုရမပုတ်တရမြစ်အဖြစ်ဆက်လက်စီးဆင်းသွားပါတော့တယ်။904.6 ကီလိုမီတာရှည်လျားတဲ့ဒီရာလောင်ဆန်ပို Green Canyon ကြောက်ကြီးဟာအမေရိကရဲ့ Green Canyon ကြောက်ထက်ပိုရှည်လျားပြီးပိုလဲနှရှိုင်းပါတယ်။အနက်ဆုံးနေရာမှာကျောင်းနေရန်တွေဟာ6009မီတာ19914ပေအထိနှရှိုင်းသွားပါတယ်။ဒါကကမ္ဘာအမြင့်ဆုံးအဆောက်အအုံတွေထက်ပိုမြင့်တာလည်းဖြစ်ပါတယ်။ကျောက်ကမ်းပါးမှာရက်ပြီးအောက်ကိုငုံကြည့်လိုက်ရင်တင်းနဲ့မြစ်ကြောင်းကြားမှာတိမ်တွေလွင့်မျောနေတာကိုတောင်မြင်ရမှာဖြစ်ပါတယ်။ပိုင်းနဲ့ဘူမိဗေဒအရေးပါမှုနဲ့အဆက်မပြတ်ပြောင်းလဲမှုဒီကြောက်ကြီးကရိုးရိုးကြောက်ကြီးတစ်ခုထက်ပိုတဲ့အရေးပါမှုတွေရှိနေပါတယ်။တင်စားပြီးပြောရရင်ဒါဟာလှုပ်ရှားရွေ့လျားနေတဲ့ဘူမိဗေဒဓာတ်ခွဲခန်းတစ်ခုပါ။ဒီကြောက်ကြီးတည်ရှိတဲ့ဟိမဝန္တာတောင်တန်းကြီးဟာရှေးနှစ်တန်းပေါင်းများစွာကအိန္ဒိယကြောက်လွှာနဲ့ယူရေးရှားကြောက်လွှာကြီးတွေတိုက်မိပြီးဖြစ်ပေါ်လာတာပဲဖြစ်ပါတယ်။ခုအချိန်ထိလည်းဒီကြောက်လွှာကြီးတွေဟာဆက်လက်ရိုက်ခတ်နေပြီးနှစ်စဉ်ဟိမဝန္တာကိုမီလီမီတာအနည်းငယ်ပုံမှန်မြင့်တက်စေပါတယ်။ဒီဖြစ်စဉ်ကကမ္ဘာပေါ်ကအလျင်မြန်ဆုံးမြင့်တက်မှုတစ်ခုပါ။ဒီလိုထူခြားတဲ့ဘူမိဖြစ်စဉ်ရှိတဲ့တောင်တန်းကြီးမှာစီးဆင်းနေတဲ့ရာလောင်ဆန်ပိုမြစ်ကြီးဟာရှေးကြောက်လွှာကြီးတွေကိုပုံမနှရှိုင်းအောင်ဖျက်တောက်နေပြန်ပါတယ်။ဒီလိုရေတိုက်စားပြီးပြတ်တောက်သွားတဲ့ကြောက်လွှာတွေကနေကမ္ဘာကြီးရဲ့အစောပိုင်းဖြစ်တည်မှုတွေကိုလေ့လာသိရှိနိုင်ပါတယ်။ဒါကြောင့်ဘူမိဗေဒပညာရှင်တွေအတွက်ဒီကြောက်ကြီးဟာကမ္ဘာကြီးရဲ့အဆက်မပြတ်ပြောင်းလဲမှုတွေကိုစောင့်ကြည့်လေ့လာနိုင်တဲ့ဘူမိဗေဒဓာတ်ခွဲခန်းလို့ပြောလို့ရနိုင်ပါတယ်။ဒီနေရာမှာငလျင်တွေဟာလည်းမကြာခဏဖြစ်ပေါ်လေးရှိပါတယ်။ပိုင်း3ဇီဝမျိုးစုံမျိုးကွဲမှုနဲ့ရှားပါးသက်ရှိတွေရဲ့နေရာကျောင်းရဲ့ကျန်းတန်းနဲ့မြေမျက်နှာသွင်ပြင်နဲ့ပြင်းထန်တဲ့ရာသီဥတုရှိပေမဲ့ရာလောင်ဆန်ပို Green Canyon ဟာဇီဝမျိုးစုံမျိုးကွဲမှုရဲ့ဗဟိုချက်တစ်ခုလည်းဖြစ်ပါတယ်။ကျောင်းရဲ့အမြင့်ကွဲပြားမှုကအယ်ပိုင်မြက်ခင်းတွေကနေပူပိုင်းတစ်တော်တွေအထိရာသီဥတုအမျိုးမျိုးကိုဖြစ်ပေါ်စေပါတယ်။ကျောင်းရဲ့အောက်ပိုင်းမှာရာသီဥတုကပိုပူပြီးဆိုဆွတ်တာကြောင့် Rhododendron ပန်းတွေရှားပါးတစ်ခွက်ပန်းတွေနဲ့ထူထပ်တဲ့တစ်တော်တွေပေါက်ရောက်ပါတယ်။အမြင့်ပိုင်းမှာတော့အေးပိုင်းတစ်တော်တွေနဲ့အေးမြပြီးမြင်မာတဲ့ပတ်ဝန်းကျင်နဲ့လိုက်ရောညီထွေဖြစ်တဲ့မျိုးစိတ်တွေရှင်သန်ပါတယ်။ကျောက်အတွင်းမှာအပူပိုင်းရာသီဥတုကနေအာတိတ်ရာသီဥတုအထိရှိပါတယ်။ဒီကျောက်ထဲမှာအပင်မျိုးစိတ်ပေါင်း4500ကျော်နဲ့မရေမတွက်နိုင်တဲ့တိရစ္ဆာန်တွေလည်းရှိနေပါတယ်။နှင်းကျစ်တစ်တွေပန်နာနီတွေဟိမဝန္တာသိုးဆက်တွေနဲ့ဒေသအတွင်းမှာမရှိတော့ဘူးလို့ထင်ခဲ့ပေမဲ့ပြန်လည်ရှာဖွေတွေ့ရှိခဲ့တဲ့ဘင်္ဂလားကြားတွေတောင်ပါဝင်ပါတယ်။ဒီတစ်တော်တွေထဲမှာအာရှရဲ့အမြင့်ဆုံးတစ်ပင်ဖြစ်တဲ့ Cypress တစ်ပင်တစ်ပင်လည်းရှိပါတယ်။အဲ့ဒီတစ်ပင်ဟာဆိုရင်1023မီတာမြင့်ပြီးနှစ်ပေါင်း1000ကျော်သက်တမ်းရှိပါတယ်။ဒီကြောက်ကြီးကကမ္ဘာရဲ့အချက်အခြာဇီဝမျိုးစုံနေရာတစ်ခုဖြစ်ပြီးတိဘက်ဝက်ဝန်းတွေအာရှဝက်ဝန်းနဲ့တွေရှားပါးတော်ခွေမျိုးစိတ်တွေနဲ့လည်းပြည့်နှက်နေပြန်ပါတယ်။ပိုင်းလေးယဉ်ကျေးမှုနဲ့ဝိညာဉ်ရေးအဓိပ္ပာယ်တိဘက်လူမျိုးတွေအတွက်ရာလောင်ဆန်ပိုမြစ်ဟာတန်ရှင်းတဲ့နေရာတစ်ခုဖြစ်ပါတယ်။ဒါဟာတန့်စင်ခြင်းရဲ့မြစ်ဖြစ်ပြီးဝိညာဉ်ရေးနဲ့ယုံကြည်မှုအတွက်အသက်သွေးကြောတစ်ခုပါ။ဒီကြောက်ထဲမှာတက်တန်ရေတကွန်နဲ့ဝတ်ထားတဲ့ရေတကွန်လိုမျိုးဒဏ္ဍာရီတွေနဲ့ဆက်ဆက်နေတဲ့ရေတကွန်တွေရှိပါတယ်။
ဒေသခံမွန်ပါနဲ့လိုဘာလူမျိုးတွေဟာရာစုနှစ်ပေါင်းများစွာတည်းကဒီနေရာမှာနေထိုင်လာခဲ့ပြီးတိဘက်ဗုဒ္ဓဘာသာကိုးကွယ်မှုအပြင်မြေကြီးကိုယ်တိုင်ကအသက်ရှင်နေတယ်လို့ယူဆတဲ့အနီမစ်ဘာသာဓလေ့တွေကိုပေါင်းစပ်ယုံကြည်ကြပါတယ်။တချို့ကတော့ဒီနေရာမှာရှန်ဂရီလာလို့ခေါ်တဲ့တောင်တန်းတွေထဲမှာလျှို့ဝှက်တည်ရှိနေတဲ့မြင့်မြတ်တဲ့နိဗ္ဗာန်ဘုံတစ်ခုရှိတယ်လို့ဆိုကြပါတယ်။ဒေသခံတွေဟာတိဘက်ဗုဒ္ဓဘာသာနဲ့တဘာဝဝိညာဉ်ယုံကြည်မှုတွေကြောင့်တဘာဝပတ်ဝန်းကျင်ကိုမြင့်မြတ်စွာဆက်ဆံကြပါတယ်။ပိုင်းကစူးစမ်းရှာဖွေမှုနဲ့အနေအများရာလောင်ဆန်ပို Green Canyon ဟာနှစ်ပေါင်းများစွာစူးစမ်းရှာဖွေသူတွေသိပ္ပံပညာရှင်တွေနဲ့စွန့်စားသူတွေကိုဆွဲဆောင်နိုင်ခဲ့ပါတယ်။ဒီကြောက်ကြီးရဲ့ဝေးလံခေါင်တည်တဲ့ဒီနေရာနဲ့အနေအများတဲ့မြေမျက်နှာသွင်ပြင်တွေကြောင့်ကမ္ဘာပေါ်မှာမစူးစမ်းရသေးတဲ့နောက်ဆုံးနယ်မြေတစ်ခုအဖြစ်သတ်မှတ်ခံခဲ့ရပါတယ်။19ရာစုမှာဗြိတိရှတွေကစံပိုမြစ်ဟာမြန်မာပုတ်တရမြစ်နဲ့တစ်ဆက်တည်းလို့တန်တရားရှိလာခဲ့ပါတယ်။အဲ့ဒီအချိန်ကတိဘက်ကိုနိုင်ငံသားဝင်ရောက်ခွင့်မရှိတာကြောင့်အိန္ဒိယကဇာတိပညာရှင်ကင်တုကိုဆေလွတ်ခဲ့ကြပါတယ်။1880မှာတော့ကင်တုဟာတစ်လုံး900ကိုအမှတ်အသားလုပ်ပြီးမြေကြောင်းအတိုင်းမျောလိုက်ပါတယ်။ဒါပေမဲ့အဲ့ဒီတစ်လုံးတွေကိုမြန်မာပုတ်တရမြစ်ဖက်ကစောင့်ကြည့်နေတဲ့ဗြိတိရှားတို့ကမတွေ့ခဲ့ပါဘူး။1973မှာတော့ Frederick Marshman Bailey နဲ့ Henry Moss Hart တို့ကစံပိုမြစ်ဟာမြန်မာပုတ်တရမြစ်ရဲ့အထက်ပိုင်းဖြစ်ကြောင်းအတည်ပြုနိုင်ခဲ့ပါတယ်။1924မှာ Francis Kindleworth က Rainbow Fall ရေတံခွန်ကိုရှာဖွေတွေ့ရှိခဲ့ပေမဲ့အခြားရေတံခွန်ကြီးတွေကိုတော့မတွေ့ခဲ့ပါဘူး။ဒီနေ့ခေတ်မှာတော့နည်းပညာတိုးတက်လာတာနဲ့အတူဒီမြစ်ကြီးတစ်လျှောက်ကိုလေ့လာသိရှိနိုင်ခဲ့ပါပြီ။ကျွမ်းကျင်တဲ့ကရက်လေစီးသမားတွေကဒီမြစ်ကိုမြစ်တွေရဲ့ Everest လို့ခေါ်ကြပါတယ်။ဒါကအကြောင်းမဲ့မဟုတ်ပါဘူး။ဒီနေရာကရေစီးဟာကျန်းတမ်းမှုအဆင့်9နဲ့6အထိရှိပြီးကမ္ဘာပေါ်ကအနည်းအများဆုံးမြစ်တွေထဲကတစ်ခုပါ။1988မှာကျွမ်းကျင်ကရက်လေစီးသူတအူသေဆုံးခဲ့တဲ့အဖြစ်အပျက်ကဒီနေရာရဲ့အန္တရာယ်ကြီးပုံကိုမီးမောင်းထိုးပြနေပါတယ်။2002ခုနှစ်မှာစီးခဲ့တဲ့အဖွဲ့ကတော့ပထမဆုံးအောင်မြင်စွာနဲ့မြေကြောင်းတစ်လျှောက်စီးနိုင်ခဲ့ပြီးဒီကြောက်ကြီးရဲ့လှို့ဝှက်ချက်တွေကိုဖော်ထုတ်နိုင်ခဲ့ပါတယ်။ဒီလိုစွန့်စားမှုတွေကလူသားတွေရဲ့စူးစမ်းလိုစိတ်နဲ့ရဲရင့်မှုကိုပြသနေပါတယ်။ပိုင်း6စိန်ခေါ်မှုများနဲ့နိုင်ငံရေးရာလောင်ဆန်ပို Green Canyon ဟာခုအခါမှာတော့ချင်းချောက်မှုအသစ်တွေနဲ့ရင်ဆိုင်နေရပါတယ်။တရုတ်နိုင်ငံကဒီနေရာမှာကမ္ဘာအကြီးဆုံးရေအားလျှပ်စစ်စီမံကိန်းတည်ဆောက်မယ်လို့အတည်ပြုခဲ့ပါတယ်။မိတော့ရေအားလျှပ်စစ်ဘူရာလို့ခေါ်တဲ့ဒီစီမံကိန်းကြီးမှာရေကာတာကြီးများနဲ့ဥမင်လိုင်ကောင်းများပါဝင်ပြီးမဂါဝတ်6000ခန့်မှန်းခြေ80ဂီဂါဝတ်အထိထုတ်လုပ်နိုင်မယ်လို့ဆိုထားပါတယ်။ဒီပမာဏဟာလက်ရှိကမ္ဘာအကြီးဆုံးရေအားလျှပ်စစ်စီမံကိန်းလို့သိထားတဲ့3 တန်3ချောင်း Green Canyon ရေအားလျှပ်စစ်စီမံကိန်းရဲ့ထုတ်လုပ်နိုင်မှုထက်3ဆပိုများပါတယ်။စီမံကိန်းရဲ့ကုန်ကျစရိတ်ကယွမ်1.2 ထရီလီယံအမေရိကန်ဒေါ်လာ168ဘီလီယံခန့်ရှိပြီးဆောက်လုပ်မှုကို2025ခုနှစ်ဇူလိုင်19ရက်မှာစတင်ခဲ့ပြီး2033ခုနှစ်မှာပြီးစီးဖို့ရည်မှန်းထားပါတယ်။ထောက်ခံသူများကတော့ဒါကိုတရုတ်အင်ဂျင်နီယာပညာရဲ့အံ့ဖွယ်လက်ရာတစ်ခုအဖြစ်ချီးကျူးကြပါတယ်။ဝေဖန်သူတွေအတွက်ကတော့ဒီစီမံကိန်းဟာမြစ်ရည်ရဲ့ယာတီအလိုက်စီးဆင်းမှုကိုအနှောက်အယှက်ဖြစ်စေနိုင်ပြီးတောရိုင်းတိရစ္ဆာန်များကိုလည်းထိခိုက်စေနိုင်တယ်လို့အောက်ပိုင်းဒေသတွေဖြစ်တဲ့အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေအတွက်လည်းလူမှုရေးစီးပွားရေးနဲ့နိုင်ငံရေးအနေအများကိုဖြစ်ပေါ်စေနိုင်တယ်လို့သတိပေးနေကြပါတယ်။ဒီထက်ပိုစိုးရိမ်စရာရှိတာကဒီဒေသဟာငလျင်တွေအမြဲဖြစ်လေရှိတဲ့နေရာဖြစ်တာကြောင့်အနေအများပိုမိုမြင့်မားနိုင်တယ်လို့ထောက်ပြကြပါတယ်။လွန်ခဲ့တဲ့နှစ်တွေကလည်းရေလွှမ်းမိုးမှုဖြစ်ရပ်ပေါင်း600ကျော်ဖြစ်ပွားခဲ့ပြီးရာသီဥတုပြောင်းလဲမှုကဒီအနေအတွေကိုပိုမိုဆိုးရွားစေနိုင်တယ်လို့သုံးသပ်ထားကြပါတယ်။ဒါပေမဲ့မျှော်လင့်ချက်တွေတော့ရှိနေသေးပါတယ်။ရာလောင်ဆန်ပိုအမျိုးသားသဘာဝထိန်းသိမ်းရေးဧရိယာကဒီရှားပါတောရိုင်းတိရစ္ဆာန်တွေနေရာရဲ့စတုရန်ကီလိုမီတာ9000ကျော်ကိုကာကွယ်ပေးထားပါတယ်။ဒါဟာခွင့်လန်းတစ်ခုပါ။ပညာရှင်တွေကဒီနေရာကိုအမျိုးသားဥယျာဉ်တစ်ခုအဖြစ်အစိမ့်မြင့်တင်ဖို့တိုက်တွန်းနေကြသလိုဒေသခံလူထုကလည်းသဘာဝထိန်းသိမ်းရေးမှာတက်ကြွစွာပါဝင်လှုပ်ရှားနေကြပါတယ်။ကမ္ဘာလုံးဆိုင်ရာသိပ္ပံပညာရှင်တွေကလည်းမိတော့ရေအားလျှပ်စစ်စီမံကိန်းလိုအကြီးစားစီမံကိန်းတွေမစတင်ခင်မှာဇီဝမျိုးစုံမှုဆိုင်ရာလေ့လာမှုတွေပြုလုပ်ဖို့အကြံပြုထားပါတယ်။တရုတ်အစိုးရကဒီရေကာတာကရေလွှမ်းမိုးမှုကိုထိန်းချုပ်နိုင်မယ်လို့ဆိုပေမဲ့ပတ်ဝန်းကျင်ထိခိုက်မှုကိုအနည်းဆုံးဖြစ်အောင်လှုံ့ဆော်ဖို့တော့အရေးကြီးနေသေးပါ။ဒီမှန်းချက်ကတော့ဒီကမ္ဘာရတနာတစ်ခုကိုမဆုံးရှုံးခင်ထိမ့်သိမ်းကာကွယ်ဖို့ပါပဲ။ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ရာလောင်ဆန်ပို Green Canyon ဟာကမ္ဘာအနာဂတ်အတွက်ထူးခြားတဲ့သဘာဝသင်္ကေတတစ်ခုအဖြစ်ရှိနေရမှာပဲဖြစ်ပါတယ်ရှင်။ဒီဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီလိုထူးခြားတဲ့သဘာဝအံ့ဖွယ်တွေကိုလေ့လာခြင်းနဲ့ဆိုရင်ကျမတို့ channel လေးကို like နဲ့ subscribe လုပ်ဖို့မမေ့ပါနဲ့နော်။
တင်းရဲ့အမြင်ကိုလည်းပုံမှန်မှာရေးခဲ့နိုင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်။ကျေးဇူးတင်ပါတယ်ရှင့်။